အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကလည်းကြိုဆိုပါရစေ Breaking News တပုတ်အနေနဲ့တော့ Paris Saint-Germain အသင်းကထိပ်တန်းကလပ်ဒီအားလုံးခေါ်ချင်နေတဲ့တိုက်စစ်မှုတစ်ယောက်ကိုကံလမ်းမှုတစ်ခုပြုလုပ်လိုက်ပြီဖြစ်ပါတယ်အဲ့ဒါကတော့ Manchester United Arsenal အပါအဝင် Chelsea နဲ့ Liverpool တို့စိတ်ဝင်စားတဲ့ Benfica ရဲ့ Uruguay တိုက်စစ်မှု Darwin Nunes ပဲဖြစ်တယ်22နှစ်အရွယ်ရှိတဲ့ Uruguay တိုက်စစ်မှုကို Paris Saint-Germain က Kylian Mbappe ကိုဆုံးရှုံးဖို့ကြာသွားတဲ့အတွက်သူတို့ဘက်ကစတင်ကံလမ်းမှုပြုလုပ်ခဲ့တာဖြစ်တယ် PSG ကစတင်ကံလမ်းမှုပြုလုပ်တဲ့ပြောင်းရွှေ့ခြင်းကတော့ဥရောပကလပ်တင်းတွေမပေးနိုင်တဲ့ပြောင်းရွှေ့ခြင်းမှုဖြစ်ပြီးတော့ယူရိုတန်120ပဲဖြစ်တယ်အမှန်တမ်းပြောရင် PSG တင်းကသူတို့မဝယ်ခဲ့ခင်တောင်မှအခြားကလပ်တင်းတွေကိုပါအများကြီးဒုက္ခဖြစ်သွားစေနိုင်တဲ့ဈေးမျိုးကိုသူကသွားပေးခဲ့တာပဲဖြစ်တယ်ဆိုတော့လက်ရှိမှာ Manchester United ကတော်တော်လေးစိတ်ဝင်စားတယ်Arsenal တင်းကလည်းသူ့ကိုလိုချင်တယ် Chelsea ကလည်းလူကာကူကသာတကယ်လို့ရောင်းထုတ်ခဲ့ရင်သူ့ကိုတာဂက်ထားတဲ့တမှာပါလို့ Liverpool ကလည်းသူ့ကိုစိတ်ဝင်စားတယ်ဒါပေမဲ့လည်း PSG အတင်းက Mbappe ကိုဆုံးရှုံးဖို့တည်ကြတဲ့အတွက်အသက်22နှစ်ပဲရှိတဲ့ Uruguay တိုက်စစ်မှုကိုသူတို့ဘက်ကစံချိန်တင်ကြေးဖြစ်တဲ့ Euro 120နဲ့သူကစပြီးတော့ကန်လန်ခဲ့တဲ့အကြောင်း RMC နဲ့ပြင်သစ်မီဒီယာတွေမှာဖော်ပြထားတယ် PSG အတင်းရဲ့ Arsa Director ဖြစ်တဲ့ Leonardo Godai Benfica အတင်းကတာဝန်ရှိသူအချို့နဲ့ဆွေးနွေးခဲ့တယ်ဆိုတဲ့ report တွေလည်းတက်နေတယ် PSG ဘက်က Darwin Nunes ကိုလိုချင်တဲ့အထူးဖြင့် center forward position မှာ Euro 120ကိုသူတို့ကတိုက်စစ်မှု Icardi ကိုအလိုက်ပေးပြီးတော့တခြားအပြောင်းရွှေ့အချို့တန်ကြီးရှိတဲ့120မျိုးနဲ့သူတို့ဘက်ကကမ်းလမ်းဖို့ပြင်ဆင်တာဘာလို့ဆိုတော့ PSG ကဒီလိုအပြောင်းရွှေ့မျိုးကိုလည်းလိုချင်တယ်ဆိုတော့ Benfica ကိုယ်တိုင်ကလည်းသူတို့အစားထိုးကစားမှပြန်ရခဲ့ရင်ရောင်းထုတ်နိုင်ပွဲရှိတယ်ဘာကြောင့်လဲဆိုတော့ PK တနစ်ကျော်တုန်းက Ruben Dias ကို Automatic အလိုက်ပေးပြီးတော့ Manchester City ကသူ့ကိုခေါ်ယူခဲ့ဘူးတယ်ဆိုတော့ Benfica ကိုယ်တိုင်က Automatic ကိုလက်ခံခဲ့ပြီးတော့သူတို့လည်းအစားထိုးပြန်ရတဲ့ကစားမှကချက်ချင်းပြန်ရတဲ့အတွက်လက်ခံခဲ့သလို Benfica ကိုဒီပုံစံနဲ့ PSG ကကမ်းလှမ်းခြင်းတယ်ဒီလိုကြောင့်သူတို့ကသူတို့ရဲ့တိုက်စစ်မှုဖြစ်တဲ့ Icardi ကိုအလိုက်ပေးပြီးတော့ Euro 120ပတ်ဝန်းကျင်ရှိတဲ့အပြောင်းအရွှေ့ပေါ်ဆိုတော့ Icardi ကိုသူတို့ကတန်90ပဲဖြစ်ဖြစ်တန်30ဖြစ်ဖြစ်တန်40ဖြစ်တတ်မှတ်ရင်တန်40ဆိုရင်တန်80ထပ်ပေးမယ်တန်30ဆိုရင်တန်90ထပ်ပေးမယ်တန်20ဆိုရင်တော့တန်100ပေးမယ်တိုတယ်အပြောင်းအရွှေ့ကြီးက Euro 120လို့ခေါ်တယ်တကယ်လို့ Icardi ကိုသာသူတို့ဘက်ကမလိုချင်ဘူးဆိုရင်သူတို့ဘက်ကEuro 120အပြေဝပေးဖို့လည်းရှိတယ်လို့ဆိုတယ်ဆိုတော့ဒါက PSG က Nunes ကိုခေါ်ဖို့အတွက်သူတို့ဘက်ကဈေးကွက်ဖြတ်လိုက်တဲ့သဘောပဲ။ဘာကြောင့်လဲဆိုတော့ကျွန်တော်ပြန်ကြည့်တဲ့အခါမှာကြည့်ဗျာ။ Darwin Nunes ရဲ့လက်ရှိတန်ကြီးဟာ market ပေါက်ချေးမှာတော့တန်40ပဲရှိတယ်။အသက်ကလည်းငယ်တယ် Champion League မှာလည်းခြေစွမ်းပြတယ်လက်တော်လည်းကောင်းနေတဲ့လူငယ်ကစားမတယောက်အနေနဲ့ maybe 60 65 80ပေါ့။ဒါပေမဲ့လီဗာပူးဆိုရင်လည်းသူ့ကိုတော်တော်လေးကိုချိန်ကျူပြီးစောင့်ကြည့်လျက်ရှိတယ်။မန်ချက်စတာယူနိုက်တက်ကလည်းတော်တော်ကိုစိတ်ဝင်စားလို့နီးပြတဲ့အဲရစ်တန်ဟာကိုတိုင်တာဂက်ထားထားတဲ့တိုက်စစ်မှုတွေမှာပါတယ်။အာစနယ်တင်းကလည်းဒီတိုင်းပဲဖြစ်လို့တစ်ဖက်ကချယ်ဆီဆိုရင်လည်းတာဂက်ထားတယ်။ဒါပေမဲ့လည်းပဲရစ်စိန့်ဂျာမိန်ကယူရို120တန်ကြီးရှိတဲ့ကမ်းလှမ်းမှုကိုကမ်းလှမ်းလိုက်တယ်ဆိုတဲ့အချက်ကဘန်ဖီကာအတွက်ပူတောင်းလို့ကောင်းသွားတယ်။ဥပမာ PSG ကသာမဝယ်ဖြစ်ဘူးဆိုရင်တော့မှဟိုအသင်းတွေလာလို့ရှိရင်မီနီမမ်တန်120ပဲ။သူတို့ကအစိုးရတဲ့လေတံပြစ်နေတာဗျာ။2019ခုနှစ်ကဂျောက်ဖီလစ်ကိုအက်တလက်တီကိုမက်ဒရစ်ကိုရောင်းချခဲ့တုန်းကပြောင်းရွှေ့ကြီးမျိုးသူတို့လိုချင်တယ်။အဲ့တုန်းကဂျောက်ဖီလစ်ကိုယူရို125သန်းနဲ့တီကိုကိုသူတို့ရောင်းချခဲ့တာ။အဲ့အတွက်ကြောင့်အဲ့ဒီပြောင်းရွှေ့ကြီးမျိုးလိုချင်တဲ့အချိန်မှာသူတို့ဘက်ကတန်60လောက်ရှိကလေးကတန်120 135တန်ဘာညာနဲ့အတန်လွတ်တဲ့အချိန်မှာအခုလို PSG ကစပြီးတော့ Euro 120နဲ့ဘစ်လုတ်တယ်ဆိုတဲ့သတင်းတက်လာတဲ့အခါမှာ Manchester United ရော Arsenal ရော Chelsea ရော Liverpool တို့လည်းအသင်းတွေအားလုံးတို့တိုင်ပတ်သွားတယ်ဆိုတော့ United ကအဲ့တယောက်တည်းကိုတန်120ပေးမလား Liverpool ကတော့တိကျဖို့မပေးလို့ Arsenal ကလည်းတိကျဖို့မပေးဘူးChelsea ကပြောလို့မရဘူးဖြစ်နာနိုင်ချေရှိတယ်။ဘာကြောင့်လဲဆိုတော့ Declan Rice တောင်150ကိုသူတို့ကစဉ်းစားနေတယ်ဆိုတဲ့အချက်ကြောင့်ပိုင်ရှင်တစ်ကလည်းပြည်သက်တွေကို impress ဖြစ်အောင်တခုခုလုပ်ပြခြင်းကောင်းထားတယ်။ဒါပေမဲ့ခတ်တာကသူတို့ပါ Kai Havertz လည်းရှိတယ် Lukaku လည်းရှိတော့ဒီကစားသမားတွေကိုရှင်းထုတ်ဖို့အရင်လိုအပ်တယ်။ PSG ကတော့ Icardi အပါဝင် Total ပြောင်းရွှေ့ချေတန်120ရှိတဲ့ကမ်းလှမ်းမှုနဲ့လည်းကမ်းလှမ်းနေ။ဒါမှမဟုတ်ရှင်ငွေသားနဲ့လည်း120ပေးမယ်ဆိုတဲ့ကမ်းလှမ်းမှုလည်းကမ်းလှမ်းတဲ့အခါမှာ Premier League Club တွေကရောတကယ်ကိုစိတ်ပျက်စရာကမ်းလှမ်းမှုမျိုးလား။ဒါမှမဟုတ်ရှင် PSG ကတကူးတကပဲဈေးကွက်ဖြတ်တာပဲလား။ဒါပေးသက်ဒီဘလို့မြင်လဲ။စိတ်ဝင်စားစရာ Breaking News တပုတ်အနေနဲ့ Manchester United ကပြီးခဲ့တဲ့ရက်ပိုင်းမှာ Agreement ရပြီဆိုပြီးသတင်းတက်လာခဲ့ပြီး
နမေကျော်စပိန်ချန်နယ်လေး၃၀ခဲတဲ့ဖရန်ကီဒီယောင်းရဲ့ပတ်သက်တဲ့အကြောင်းအရာပေါ့ဖရန်ကီဒီယောင်းရဲ့ပြောင်းရွှေ့ကနည်းနည်းလေးတော့ကွန်ပလီကိတ်ဖြစ်တယ်အဓိကတော့ဘာလဲဆိုတော့၂၄နှစ်ရွယ်ရှိတဲ့နယ်သာလန်ကွင်းလယ်ကစားမှာကမန်ချက်စတာယူနိုက်တက်ရဲ့နွေရာသီနံပါတ်၁ကွင်းလယ်ကစားမှာဖြစ်သတ်မှတ်ခံထားရတယ်အပြောင်းရွှေ့ကလည်းနှစ်ဖက်အသင်းကြားမှာ OK ပေမဲ့ကစားသမားရဲ့အပြောင်းရွှေ့ကိုငင်းဆန်ထားတဲ့အတွက်မလိုလားအပင်နဲ့အခက်အခဲတွေဖြစ်နေတယ်ဒီနေရာမှာဖရန်ကီဒီယောင်းကဘာဆိုနာအသင်းမှာ၆နှစ်တက်တန်းတူပဲဖြစ်ဖြစ်၅နှစ်ပဲဖြစ်ဖြစ်ဘလောက်တူတူထပ်နေဖို့ဆုံးဖြတ်ထားသူဖြစ်တယ်လို့ဆိုပြီးတော့ မန်ချက်စတာယူနိုက်တက်ကိုပြောင်းရွှေ့ဖို့သူကငင်းဆန်လျက်ရှိတယ်။ဒီနေရာမှာဖရန်ကီဒီယောင်းရဲ့အပြောင်းရွှေ့ဟာ၉၀နှစ်ငါးရာခိုင်နှုန်းထိတေးကြနေပြီဆိုပြီးနာမည်ကျော်စပိန်ဂျာနယ်လစ်ရူမဲရိုဆိုတဲ့တယောက်ကဟိုတနေ့ကသုံးသပ်ထားတယ်။တကယ်လဲနှစ်ဖက်ကြားမှာ OK တယ်။လာပေါ်တာကိုယ်တိုင်လည်းပြောတယ်ဘာဆိုနာဟာယူရို၁၆၀နဲ့၁၈၀ကြာရရင်ဒီယောင်းကိုထုတ်မယ်။တစ်ဖက်မှာလည်းဘာဆိုနာအသင်းရဲ့နီးပြဂျေဗီဟနန်ဒက်ကိုယ်တိုင်ကဖရန်ကီဒီယောင်းရဲ့အပြောင်းရွှေ့နဲ့ပတ်သက်လို့သူဘက်ကသဘောတူညီမှုတစ်ခုထုတ်ပေါ်ပြောကြလာတယ်။အဲ့ဒါကဘာလဲဆိုတော့ Frankie De Jong ကိုဘာဆိုနာအုတ်ခရာလာပိုတာကမန်ချက်စတာယူနိုက်တက်ကိုရောင်းချဖို့အရေးမှာသူဘက်ကကန့်ကွက်မှုမရှိကြောင်းဘာဆိုနာဘက်ကရောင်းချင်ရောင်းလို့ရတယ်လို့သူကအပရူဖ်လုပ်လိုက်တယ်ဆိုတော့ဂျာဗီကဖရန်ကီဒီယောင်းကိုထွက်ခွာဖို့အတွက်ခွင့်ပြုလိုက်တဲ့အချက်ကပက်ထရီကိုဒီယောင်းနေရာမှာကစားဖို့နေသူကဂါဗီကိုနာကပ်မှာသုံးဖို့တစ်ချိန်တည်းမှာပဲဂျာဗီဟန်နန်ဒက်အနေနဲ့အေစီမီလန်ရဲ့ကွင်းလယ်ကစား
me chi ni miu blu la bu. Di jale ma Barcelona ga ma Andre Testiga gu ba yang bu. Senza ni su de trin di jang Barcelona pi de diga dia pai ma laboda ha. Atengu tge yau si la ra ha lenya biro promise di ne da yau si la tu pi de lu su su de ti pi la. So Barcelona ga Messi gu song song pi de chi ma Franky Di Yong gu sa song song me. Gu ma Andre Testiga gu ba song song me su Barcelona pi de ga to to do da tuan ni bi. Ta bi me le Franky Di Yong ga tu ga pu pu lin lin pio ta de. Manchester United atengu piang shui lu ji mishi bu. Barcelona atem ma be san ni che. Di ka ga United ye lo mho bu. Chelsea be kan lan, Liverpool be kan lan, tacha atem ni kan lan kan lan. Franky De Jong ga Barcelona atem ma be san ni chin ne. Barcelona go be chit de Barcelona ga thwat khwa lu ji mishi bu lo tu ga attribute tha de. Di nya ma Manchester United ga Champions League win kwe ma ya de kha ma tu twa khat khe ni de. Tu ko dai ga byo de Manchester United ye ni pya Erik ten Hag ga Franky De Jong ye agent go phyaung pya le shi de. Manchester United ye project de Manchester United ma tu ti saung mae atin ni ma min pa win mu ne min ye a ye pa mu go tu ga cha pya tha pi lo triyoun ni se phit de. Di Jong ga lo pye pye ta ta nyin tha de. Manchester United go pyaung mu a si si ma shi de lo Champions League win kwe ma ya de atwa tu ko dai ga Champions League pyan paw ma sat ka za chin ne atwa pyaung mu a si si ma shi bu lo so tha de. Da mae Barcelona ne Manchester United cha ma ga piang shui ji tbo tu nyi mu ya tha de so bi lo Gerard Romero ga ro phor pya tha de a la ga piang shui ji ga Euro 80 shi me agreement lo so tha de so lo pyo chin na ga na phat tin cha ma a lo tbo tu tha de Barcelona le yau me United ga le pwe me piang shui ji ga Euro 80 shi me a la go Franky De Jong ne agent phit tu ru ga hni mi ya bu Franky De Jong ga Barcelona ga ma thwat chin bu အဲ့ဒါကို Manchester United ရဲ့နီးပြားသစ်ဖြစ်ပြီး Everton ဟာကလည်းဟိနေတယ်ဆိုတော့ဒီအောင်ကိုရဖို့အတွက် Everton ဟာကအများကြီးမူတည်နေတယ် United ကသူ့တာဝန်သူကြီးတယ်အသေးကိုဆက်သွယ်တယ် Barcelona လည်းပြဿနာမရှိဘူး Javi Hernandez ကလည်းအစားထိုးစရာကစားမရှိတယ်ဆိုပြီးတော့သူကလည်း approve လုပ်ထားတယ်ဆိုတော့လာပေါ်တာလည်းရောင်းကျင်တယ်ဂျာဗီလည်းခွင့်ပြုထားတယ်မန်ချက်စတာယူနိုက်တက်ကလည်းကမ်းလှမ်းတာ OK ပဲမဲ့ Franky De Jong ကတော့ငင်းထားတယ်ဘာဆိုနာကလွယ်ပြီးတော့အသင်းပြောင်းရွှေ့ဖို့အစီအစဉ်မရှိသလိုတကယ်လို့ပြောင်းမယ်ဆိုရင်တော့မှ Champions League ဝင်ခွင့်ရမယ်အသင်းကိုပဲပြောင်းကျင်တယ်လို့သူကတော့တုံ့ပြန်ထားတယ်ဆိုတော့ IS နီးပြဟောင်းဖြစ်တဲ့ Erik ten Hag တရား IS ကလာမဟောင်းကိုခေါ်ယူနိုင်မှာတစ်ချိန်တည်းမှာပဲဒီလိကိုပါရအောင်ခေါ်ပေးမယ်ဆိုတဲ့ promise တွေနဲ့ဒီအောင်ကိုရွတ်သူဆက်ပြီးတော့စီးရုံနိုင်မလားဆက်ပြီးစောင့်ကြည့်ရမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါဗျာ